Hello, Mingla Ramya. Mami Yelaki Sabin, Kundabima, Chuzo Varagania. Tinit is a bime, a joy Arika Sulushi, brought things up. A pint of Jibaratania. He brought things up, a pint of ma, Pawishina Rabila Sulushi, Chinorode, proport in a needy. Number 10 in a proport in a knee. Number 9 in a Jujubia, video rego, Quia Broma, Plumio, Timless Urago, Tinit Tingazama. ရှင်းပြပေးတာဖြစ်ပါတယ်ခင်ဗျာဟုတ်냐ဒီသင်္ကန်းစားလေးကိုဒီပြုလုပ်တဲ့နေနဲ့လေးကိုမလေးလာခင်ကျွန်တော်တို့ဘာရေစုံလေးလာမယ်ဆိုရင်ဘရောသင်္ကန်းစားအပိုင်းတည့်ရအပိုင်းနှစ်ကိုတော့မိမိကလေးလာပြီးသားဖြစ်နေမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီဘရောသင်္ကန်းစားလေးတွေကတစ်ခုနဲ့တစ်ခုဆက်ဆက်မှုလေးတွေရှိပါတယ်ခင်ဗျာဒီအပိုင်းတည့်အပိုင်းနှစ်ကိုလေးလာပြီးတဲ့ခါကျမှအပိုင်
ตัวดีซอฟต์แวร์มากูว่าเต็มหมดแล้วจะซอฟต์แวร์นิเมตไอเดลิกว่าอีซองทูบิอะไรบ่เนาะถ้าจ้ะเราดิมาส่วนดูแลเซฟฟูซอะไรกูนิเมตไอเดลิกทูบิอะไรส่วนดิมาส่วนดีดีสามเนี่ยเราก็จะเอาอย่างนี้เราเหมือนเดบอนี่เตียมเนาะเราคุณนี่เนี่ยกูพร้อมมากูว่าเดบอนี่เตียมเนาะไปดูสิลินี่เตียมเนาะไปกูยืนในซาดีเจ้าอย่างกูกูว่าไปรูปยามเนี่ยชีบยามเนาะ โอเคอาจจะมาอินโซบาลมาสุยเอบีซีไซด์ดีมาตีตัวอีดิคเองไงอะไรอย่างนี้นั่งลงตรงนั่งยีแหละชีวิตเราสิอนาคตแหละนั่นคืออะไรอย่างนี้นั่งลงตรงนั่งยีแหละพระเจ้าเลยสุยที่จารีมาดูว่าอนาคตแบบที่จารีมาดูบาลมันจะปุ่งเทมาที่รุ่มนู้นมาขังอะไรมาขังแม่เนี่ยสุลุชีโนดูเพราะปุ่นเต็งเนี่ยข้าจะลุชีจะปุ่งกูโลจินต์ลุเชลุไม่ยาวกว่าเนาะอะไรอยู่มาทับีโนท่ายีจีเดี๋ยวเนาะท่าจะรอ ตัวเองจงยาบ่เนาะพอพี่รู้เลยสุดว่าที่เราจ่ายได้มาจะชอบที่เราไม่มาจ่ายไปนะที่เด็กบางคนดีมาทาร่าไม่สวยทาร่าอยากได้ไหมกูเชนด์ดูเชนด์อยากได้จะชุดดัมเบิลดีจ่ายเราเชมียาบ่เนาะถ้าบ้าถ้ามาจีเลยอยากได้เท่าไหร่ไหมเนาะพระเจ้ามาจีเราอุ้ยยังต้องติ้งจีได้ไหมเด็กบางคนดีกูหรอพอพี่รู้เลยสุดว่าเด็กบางคนกูว่าเชนด์เนี่ยขยันจะชุดเนี่ยอยากได้ดีโปรมาจะชุดดัมเบิลดีจ่ายเราดีโปรว่าอยากได้ตัวเชนด์สิมดีอาชีพเนาะโอเคถ
LOG logo ဆို ရေး လိုက် logo လို့ ရေး လိုက် ပြီး ဒီ မှာ image လေး ကို တစ်ချက် ထား လိုက် download here logo အဲ့အမှ ဆို လို့ ရှိရင် မှာ ကို ကြိုက် နေ တဲ့ download ပုံ တံတန်း လေး အများကြီး ပေါ် လာ အဲ့ ဆို ဒီ မှာ ဒီ အစိမ်း အောင် လေး ဒီ ပုံ တံတန်း လေး ယူ မ လိုက် ဒီ data ဒီ download link မှာ create chai here to download ဆို တာ လေး ကို အဲ့ လေး တို့ တစ်ချက် ထောက် ပြီး တော့ ဓာတ်ပုံ လေး ရင် save ထား လိုက် မှာ workday ထောက် ပြီး တော့ save လေး ယူ ထား လိုက် save ယူ ပြီး တော့ ကို ခုနက product လေး တက်ထည့် လာ တယ် product ဘယ်လောက် လဲ ဆို ရင် 17 ဒါ အကြ တော့ ခုနက ဓာတ်ပုံ 17 ရှိ ဒီ တဲ့ ကို တက်ထည့် လာ ပြီး လိုက် Okay, so Dali let down why we as I double do my bean tame, Dinia Lama tame. A Dinia Lama tame to jar the chat out of Tabby to my double tome, Tabby Dinia Lupian top, Tabby to my double to chat out. Tabby Alushi, I double you to chat out Tabby Dinia at the Shea Litala. Okay, as solution Dizema, Miawla. Two genie to the small side be like Babylosu, the Madonna here, Sidia, Babylon, the genie, no, okay, as you do Dabonga, Dizel Miawla. So do my daughter to the Kumango design with Purushon and design swell yard, no dama. Go Purushon and Zamasu, you know, go up a little mess way. Juju the Kukaya Nibody had download the Luguli, the Batano here, Luguli, Lesser Domido, go up a lumber, tell you. Okay, Adamasu Duma, on my side, Dima solution, no do Dima double you appear, and do what Linche be on. Linche put your bar Linche and Missouri. ဒီဆော့ဝဲရဲ့ link ကို တို့ချင် အဲ့ဒီ software link အပေါ်မှာ ရှိတယ်ဆိုရင် တို့ download link လိုက် Google ကို သွား သွားပြီး ရင် ဒီ နေရာ လေး ကို ထောက် ထောက် ပြီးတော့ တို့ ဒီမှာ device တို့လား device ကို သွား ပြီး တို့ အရင် တော့ က ဒီ Google link ပြုလို့တဲ့ ဒီ သင်္ကန်းစာ ဘယ်လောက် လဲ သင်္ကန်းစာ နှစ် မှာ တော့ ရှင်းပြ ထားတယ် မဟုတ် Google link လောက်တာ နော် အဲ့ ဒီ မှာ ဆို လို့ ရှိရင် တို့ ဒီမှာ ဒီ server file ဒီ ရာ လေး တစ်ချက် ထောက်လား တစ်ချက် ထောက် ပြီးတော့ ဒီ မှာ တို့ link ယူမယ် ဒီ link ကို ယူ ရမှာ okay ဒီ link ကို ယူ ဖို့ အတွက်ကြောင့် မို့လို့ ဒီ link ယူ ပြီးတော့ တို့ ဒီမှာ ဒီ ဓာတ်ပုံ မှာ တို့ ဘာလုပ် ပေးရမှာ ဆိုရင် Do the double model link shape yam. The link on you would draw balo and so in the chat of video, dinali tobi. Dinali tobi, the link copy you are. Tabi met the mad, the hoop dojina, do the link are the own purple of Chila Matilla, so chia, good thing again, good, good limb long maker, jaro, lena dunyaga de, win chilumiala, yala, so that what the general jamudima, share as a thing would do. Tabi orchin do dima, dinali top, then tobi dima, chain would top. ချဲ့တော့ဒီနေရာမှာကြည့်မယ်တို့ဒီနေရာမှာတို့လင်းလောက်တာတဲ့ဟာဆက်လက်ရှင်ဖြစ်နေတယ်ဆိုလို့ရှင်တော့အပေါ်ဆုံးဆက်လက်ပေးတာဘာကြောင့်လဲဆိုတော့ဟွန်ဘလော့ဆိုတာကိုသူများကတွေဝင်ဒေါင်းလို့ရအောင်လို့အဲ့လိုမှမဟုတ်ဘူးကိုတို့ကဒီနေရာလေးကိုပေးထားရင်ကိုတယောက်တည်းဝင်ဒေါင်းလို့ရရယ်နော်သူများကတွေဒေါင်းလို့ရမှာမဟုတ်ဘူးနော်โอเคအဲ့ဒါလေးတစ်ချက်ထောက်ပြီးရင်စေကိုပေးထားပေးထားပြီး
top yellow jutima, lady run, mappy, as do lay on it, no? Okay, lay out, baby. No, I do do a bacala, lay changing, bacala, the omis, we, this alone gets set up with Dimadola, Dimacala, chain, we are bacala, the omel, the on the omel, eh? The Awaja do by a guy on the omis, we, my knee on the omel, eh? I could change the decala, lady, the cubalole, chain, jarre, aluminum, chain jarre, no? Okay, a lady, my tower, and I come, do the okay, aluminum chain, as we in the house, we. Putting look, that's when a golo sinni pibida, guru genesare go, you look at Zanigo, a sinni pibida, pibida kaja duduma, lebe quebiare, patch of lebe quema, lebe lidiari top you do lebe quare, patch of lebe quare a resolution, two tin so where the other, two kundura bansaya, then broker bansu broker and say adamamolushi, two ma donor manager so where it's doing, passion it at hella, and a donor manager doing donor manager, suddenly lebe li do quebio timbia, or tima lebe li di chataba, topi dinia ma lebe neiba, paname yimesu. Guadaro di budio fazil de jamulo, e fabra, e fazil de jam, e falu yiviame, a fabawa, e city, a fat, and a fatil de jamulo do a falu yibido, don't nebula. As you in Lebe Mabat Nkupawale, a fatpo, a fatil, and not good madam brogas or who you know. The pro lesson one lesson duty no level liquera mulu no di mazungua PC computer solution PC computer era computer by software by dimensu software the way software elmutin da mamolution doa suyiwa in tune in da mamo doa ba jang ya yime da mamolution tu doa ba so download manager so in another download manager ba shin it tat bi kha ma doa level li khu kwe bi do tin bi ya de okay di niya li ja do da ja do ku di ba le so yin ku tin jin ne ha wo kwa di na li di ya ja automatic tie tin lai da da mai me a lo me tie tin bon da mamo ku a chain pai li na tin jin ne so yin no da ma da li yu thaw bi do di ma ku ni ri yet di ko na yi di ko kwa yue bi ya da bon da mai tie ya be tin me a po so me bi bi do don bi de okay a ra solution yin di law so yin ya bi a law so yin da so bi wa yi put tin lo a da so yin ku software di ba niya di ba chain bi wa bi put tin no me solution di ma so yin ma di niya li ko ti cha thaw bi lai ไอ้ดาโซลูชั่นตัวปูตินนี่พี่เอออาสุปิวาพี่ဒီမှာဆိုရင်တို့ပရိုဂရမ်ဒီပညာပိုင်းနည်းနဲ့အခုတင်လိုက်တာကဆေးဘအဖက်ပိုင်းအဲ့ဆိုရင်ကိုတင်တဲ့ဟာလေးကိုကိုကြည့်ကျင်နေဆိုရင်ဒီမှာ view bro ကိုထောက်ပြလိုက် okay အဲ့ဆိုဒီမှာတို့တင်တဲ့ဟာလေးကဒီမှာရောက်ရှိသွားပါပြီခင်ဗျာ okay เนาะအဲ့ဆိုဒီမှာအကြောင်းအရာလေးတွေဘာညာတာတကာဆိုပြီးတော့ဒီမှာသူရဲ့ကိုဒေါင်းကျင်တဲ့ software ကိုတစ်ချက်ထောက်ကြည့်လိုက်ပါ okay အဲ့ဆိုဒီမှာ download link နဲ့သာရောက်ရှိသွားတော့အဲ့ဒီမှာကိုဒါလေးချက်နေလိုက်ပြီးတော့ထောင်းလိုက်ရုံပဲဖြစ်တယ် okay ကိုကဒီမှာဆိုတို့က bro မှာဆိုတော့ link เนี่ยအများကြီးပဲဒီ bro တစ်ခုတည်းတို့ပေးလိုက်လို့ရှိရင်ဒီ bro link ကိုပေးလိုက်လို့ရှိရင်ကိုပေးခြင်းတဲ့ software link မဟုတ်သေးဘူးเนาะကိုပေးခြင်းတဲ့ software link ကိုကိုတကယ်ချင်းပေးခြင်းတယ်ဆိုရင်တော့ဒီမှာဒီဟာလေးကိုထောက်ပေးကြတာဒီခေါင်းစဉ်ပိုင်းလေးချက်ထောက်လိုက်ပါခေါင်းစဉ်ပိုင်းလေးချက်ထောက်ပြီးတော့ဒီမှာဒီဘဝဒီ link လေးကိုယူပြီးတော့ copy ယူလိုက်ပါကို you copy ယူပြီးတော့ကိုပေးခြင်းတဲ့နေရာကိုတကယ်ချင်းနေအကုန်လုံးဘာလို့မလဲကိုဓာတ်ရိုက်သွားရောက်ပြီးတော့ဘာလို့မလဲပေးလို့ရပြီဗောနော်ဒီ link ဒါကြ software link လို့ခေါ်တယ်เนาะ okay အဲ့ဆိုရင်ကိုယ့်ရဲ့ bro link တွေကိုယ့်ရဲ့ software link တွေတဲ့အဲ့ဒါဆိုရင်ကိုယ့်ရဲ့ bro တွေကိုပြန်သွားခြင်းနဲ့ဆိုရင်တော့ home ထောက်လိုက်ပါဒါဆိုကိုယ့်နေရာကိုပြန်ရောက်သွားပြီ okay ဒါကြတော့တို့ဒီ bro ကိုရိုးရိုးတန်တန် post တင်နေနီး okay ဒီမှာနောက်ပြရစီနေတော့ဒီမှာဒီ bro ကိုပြန်သွားမယ်ပြန်သွားပြီးဒီမှာတို့နောက်တစ်ခုနေတဲ့ဒီနေရာလေးကိုပြန်ထောက်မယ်ဒါလေးကိုပြန်ထောက်ပြီးကိုပြန်ပြုပြင်ပါเนาะဒါလေးကိုပြန်ထောက်လိုက်မယ်ပြန်ထောက်ပြီးတော့ကိုစာတွေစလုံးပေါင်းတွေမှားလာတာပါမှားလာမှားလို့ရှိရင်ကိုပြန်ထောက်ပြီးတော့ပြန်ပြီးတော့ပြပြင်လို့ရတယ်။ Okay နောက်တစ်ခုအနေနဲ့ဒီမှာဘာကိုပြောချင်လဲဆိုလို့ရှိရင်ဒါဆိုလို့ရှိရင်ပို့တင်တဲ့နေရာတော့ပြီးသွားပြီเนาะကိုစိတ်ကြိုက်ကိုပို့တွေကိုတင်ထားပါတင်ထားပြီးနောက်တင်ငန်းစာ၄မှာဆိုလို့ရှိရင်ဘာကိုရှင်းပြတာလဲကိုဒီ browser မြင်တာကိုလှအောင်ဖန်တီးဖို့အတွက်ရှင်းပြတာပြီးတယ်ပေါ့เนาะ Okay ဘယ်လိုလှအောင်ဖန်တီးလဲဆိုဒီမှာဘာမဲ့နည်းပညာကိုကြည့်လိုက်ပါဒါဆိုရင်ကိုကစိတ်ကြိုက်ဒီလိုမျိုးဖန်တီးထားတာဘာမဲ့နည်းပညာမှာဆိုရင်ဒီ bro ကိုကိုကဗီဒီယိုတီးဖြတ်နည်းပညာကိုပြင်မြဝေတာမလို့ဒီလိုဗီဒီယိုလေးတွေ template လေးတွေကို share down ပြီးတော့ဒီလိုမျိုးလေးချိန်ထားတာပေါ့เนาะ Okay ကိုကကြတော့ software ပိုင်းဆိုင်ရာလုံးမလားကိုကြိုက်နေတဲ့ template တွေကိုနောက်သင်ခန်းစာမှာ down နည်းတွေရော template chain နဲ့ down template chain နဲ့လို့ခေါ်နော်ဒီနည်းတွေကိုရှင်းပြထားပြီ Okay ထားပါဒါကြတော့ဆိုရင်ဒါသဘောတရားကိုပြရတာเนาะအဲ့ဆိုဒီလိုဒီမှာဆိုလို့ရှိရင်ဘာလုပ်မယ်ဆိုရင်ဒါကြတော့ခုနကဒီနေရာလေးကိုတို့သွားထားတယ်เนาะဒီမှာเนาะဒီနေရာလေးကိုပြန်သွားဒီပါဆိုရင်တခုပြောချင်တာเนาะကို broad ကိုဒီမှာကိုတင်ချင်တဲ့ဒီနေရာလေးကိုပြန်ပြီးတော့ထောက်ဝင်လိုက်တယ်เนาะဝင်ပြီးသွားတဲ့အခါကျတော့မှဘာလုပ်မယ်ဆိုလို့ဒီမှာဘာအကြောင်းအရာတင်မယ်ဆိုလို့ရှိရင်တို့ဒီနေရာလေးမှာတို့က video file လေးတို့ထည့်ခြင်းတယ်ဘလို့ video file ထည့်မယ်ဆိုဒီမှာဒီသင်ခန်းစာကိုတို့က software ထည့်သွင်းတဲ့နီးပေါ့ software ထည့်သွင်းတဲ့နီးကိုပါတို့ကရှင်းပြထားတယ် YouTube ပေါ်မှာတင်ထားတယ်ဆိုလို့ရှိရင်အဲ့ဒီ YouTube ပေါ်မှာတင်ထားတဲ့
to video go to GoPro ထဲမှာကိုကတင်ကျင်နေဆိုရင်ဘယ်လိုတင်မလဲအဲဆိုဒီမှာကြည့်ကြည့်မယ်နော် okay အဲဆိုလို့ရှိရင်တို့ဒီမှာဒီမှာနာမည်လေးရေးလိုက်ပါအောင် install လုပ်တဲ့နီးပေါ့လုပ်နီးဆိုပြီးတော့ရေးလိုက်တယ်အဲရေးပြီးတော့မှသူ့ကိုဒီလိုမျိုးလေးချလာချပြီးရလို့ရှိရင်သူ့အလဲလောက်မှာသူ့ select ပေးပြီးတော့အလဲလောက်မှာထားထားလိုက်တယ်ကွာဒီညာလေးမှာအလဲလောက်မှာထားထားလိုက် okay ဒီညာထွားပြီးတော့အန်နာလေးခောက်တာခောက်တာပြီးတော့ဒီအောက်မှာတို့ကဘာလုပ်မလဲဆိုရင်ဒီ video file တင်မယ် video file တင်မှုတက်ကြောင့်မလို့ကို YouTube သွားမယ်တို့က Google သွားမယ် Google သွားပြီးလို့ရှိရင်တို့ဒီညာကိုသွားမယ်တော်ပြောလို့ရှိရင်ဒီမှာတို့ YouTube မှာဗီဒီယိုတင်မယ်ဟာလားဘာမင်းဒီပညာအဲဘာမင်းဒီပညာမှာကိုကိုတင်ကျင်တဲ့ဗီဒီယိုဖိုင် YouTube မှာကိုရှာရတယ်နော်ဘာ this beautiful logo for my bike ဘာပြောလို့ရှာရလဲဆိုလို့ရှိရင် check it out ဟုတ်နော်ဒီမှာနော် okay ဒီမှာဆိုလို့ရှိရင်ဒီဘာမင်းဒီပညာထဲမှာရှိတဲ့ကိုကအဲ့ဗီဒီယိုကိုကသွားပြီးတော့ဘာလုပ်မလဲအဲ့ဗီဒီယိုကိုကိုဗီဒီယိုဒီထည့်သွင်းတဲ့နီးပေါ်တော့ဒါကကြတော့ဘာမင်းဗီဒီယိုဒီ YouTube account ထဲသွားပြီးတော့ဒါမှမဟုတ်ကိုကကိုယ့်ရဲ့ account ထဲသွားပြီးတော့ကိုဘယ်ဗီဒီယိုထည့်သွင်းတဲ့နီးရဲ့ဘယ်ဗီဒီယိုလို့ဖြစ်မလဲအဲဖြစ်တယ်ဆိုဒါမှမဟုတ်ဒီဟာလေးပဲသဘောထားလိုက်နော် Okay ဒီဗီဒီယို file လေးပဲသဘောထားလိုက်နော်ဒီထည့်သွင်းတဲ့ဗီဒီယို file လေးပဲသဘောထားလိုက်အဲ့ဒီဗီဒီယိုကိုတို့ကဘာလုပ်မလဲဆိုရင်အဲ့ဒီဗီဒီယိုတို့ကဒီကိုယ့်ရဲ့ broad ထဲမှာကိုကထည့်ကျင်တော့ကြောင့်မလို့တို့ဒီမှာ share ဆိုတာရှင်းတော့ share လေးချက်တော့ပါ share လေးထောက်ပြီးတော့တို့ဒီမှာပေးရမယ်ဆိုလို့ရှင် share လေးထောက်ပြီးတာနဲ့တို့ဒီမှာဆိုရင်ဒီမှာ unbear ဆိုတဲ့ဓာတ်လေးထောက်လိုက်ပြန်ပြပြီးမယ်နော်အောက်တရကြည့်တော့ဒီမှာ share လေးကိုထောက်မယ်ထောက်ပြီးဒီ video ကိုတို့ကကိုယ့်ရဲ့ broad မှာတင်ကျင်တာမလို့ဒီမှာ share လေးကိုထောက်ပါလို့ရှင်တို့ဒီမှာဒီဓာတ်လေးထောက်လိုက်ဒါထောက်လိုက်တို့ဒီမှာဒါ ADM နဲ့ရေးထားတဲ့ဒီ code တွေကိုလုံးတို့ကဘာလို့မလဲ select ပေးလိုက်ပါselect baby keyboard control ရဲ့ CA ကိုနှိပ်လိုက်အဲ copy ယူလိုက်တယ်ယူပြီးသွားတဲ့ခါမှာဒါကိုပိတ်လို့ရပါပြီပိတ်လိုက်တော့ဒါတွေအကုန်လုံးပိတ်လိုက်တော့ပိတ်ပြီးသွားတော့ကျွန်တော်ဒီမှာဘယ်သွားမယ်ဆိုလို့ရှိရင်ဒီနေရာမှာတို့ကဘာလုပ်ရမယ်ဆိုတို့ဒီမှာ ADM တွေ့လား ADM ရယ်တွေ့လားအဲ့ဒီကတော့ဒါကြတော့ canpost ကကြတာ canpost အခုရေးတယ် canpost မှာရေးဒါကြတော့ ADM ရယ်ဆိုတဲ့နေရာလေးကိုတစ်ချက်ထောက်လိုက်ထောက်ပြီးသွားလို့ရှိရင်တို့ဒီနေရာမှာဒီနေရာတို့ဒီခုနကဒီနေရာကြားလေးမှာတို့ဒီမှာဒါကြတော့တို့ကို install လုပ်နေဆိုတဲ့အောက်မှာတို့တင်လို့ကြဒီနေရာလေးကိုတစ်ချက်ထောက်ပြီးတော့တို့ဒီမှာkeyboard ကနေအနားလေးခောက်ပြီးတော့ keyboard ကနေပြီးတော့ control ရဲ့ view ရဲ့နှိပ်လိုက်အဲ့ဆိုရင်ခုနကတို့ copy youtube က copy ကူးထားတဲ့ဟာဒီထဲတို့ဝင်သွားဘူးလားဝင်သွားရဲ့နော်ဝင်သွားတဲ့ခါမှာတို့ဒီ canpost ကိုပြန်ထောက်ကြည့်လိုက်ပါထောက်ကြည့်ပြီးတော့အနားလေးကြက် okay အဲ့ဆိုတော့ခုနက install လုပ်တဲ့တို့ video youtube က video ဒီထဲမရောက်လာဘူးလားရောက်လာတယ်ဒါပေမဲ့ तू ကဒီတစ်ဖက်ချမ်းရောက်လာအဲ့ तू အလေထားကျင်တော့ကြောင့် तू ဒီနေရာလေးကိုတစ်ချက်ထောက်ပြီးတော့ဒီနေရာမှာဒီအလေလေးကိုရွေးပြလိုက်အဲ့ဆို okay အဲ့ဆိုလို့ရှင်တို့မှာ youtube က video ကတို့ရဲ့ blog ထဲမှာတို့မရောက်နေဘူးလားရောက်နေတော့အဆိုလို့ရှင်တို့ဒီမှာဒီရလေးကိုပြန်နှိပ်လိုက်ပါအပ်ဒိတ်လေးကိုပြန်နှိပ်လိုက်ပါနှိပ်ပြီးတော့ရှင်တို့ဒီမှာ view post လေးကိုတွားကြည့်လိုက်ပါ okay အဆိုလို့ရှင်တို့ဒီမှာ video file မရောက်နေဘူးလားအဲ YouTube ရဲ့ video install လုပ်တဲ့နည်းတဲ့အဲလိုမျိုးနဲ့ तू ကမရောက်ရှိနေဘူးလားရောက်ရှိနေတော့ဒီ post လေးကိုရောက်ရှိနေတယ်အဲဆိုတို့ကဘာလို့မလဲဆိုရင်တို့က YouTube video ထဲမှာပေါ့ကိုက post လေး video လေးတွေတင်ပြီးတဲ့ခါမှာကိုရဲ့ blog မှာပြန်ပြီးတော့ဘာလို့မလဲ link လေးကို copy ယူပြီးတော့ပြန်လုပ်ပေးတယ်okay အဲ့ဆို youtube က video တွေရောကိုယ့်ရဲ့ pro မှာတင်တဲ့နည်းလေးကိုလည်းအားလုံးမရလိုက်မယ်နော် okay ဟုတ်ကဲ့များအဲ့ဆိုလို့ရှိရင်အခုဒီ pro နည်းပညာအသင်ခန်းစာအပိုင်း3ကဒီလောက်ပါပဲခင်ဗျာဒီ video ပိုင်းလေးကိုကြိုက်နေတဲ့ဆိုရင် like share လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဟုတ်ကဲ့များအဲ့ဆိုရင်ဒီပြောလွယ်နည်းလေးကိုဒီနားမှာတင်ရနာလိုက်ပါတယ်ခင်ဗျာ